ဒါမသံဗုဒ္ဓတန်ကြီးအင်္ဂါတန်တရားမံကိုဆရာမကိုတရားပုညံပြည့်မြင့်ကိုတော်တိုင်းထွတ်တွင်ရည်သိမြင်တော်မူပါပေထသောတာသဘဂဝါတော်ဣတရိယဓမ္မယတ္တသီရိကာမဘယတဝုဆိုအပ်သောဘုံတော်ကြောင့်သောတကုကုန်လည်းလွန်စွာပညာသဗ္ဗညုံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးအားနမောနမာမိ ကာယဝစီမနောချီလေရဲ့အင်းစလီညိုလျောလက်အုံမိုးကရှေခိုးကတော်လိုက်ပါ၏မြတ်စွာဘုရား။တန်တော်ရ74ခုနှစ်ဝါကောင်လာပြည့်ကျော်ရှေရနေ့ရန်ကုန်မြို့အောင်မင်္ဂလာတဝိုင်းသာကျောင်းတိုက်တွင်ရှိ ဓမ္မသဘေနဲ့ဟောကြားခြင်းမြတ်အပ်တော်တေမိယ70တော့တဲ့အပိုင်9ဒေသရဲ့အပိုင်ဘယ်လောက်ရောက်သွားပြီလဲအပိုင်9ပါဗျာအပိုင်9ရောက်သွားပြီအဲ့တော့တရားဆိုတာတရားကိုပူဇော်တဲ့ပုဂ္ဂိုလ်တွေဘယ်လိုပူဇော်ရမလဲလို့ အဲ့လိုသိကျင်သူတွေအတွက်တရားဆိုတာကအထင်ကရမမြင်ရဘူးပေါ့။ရသော်ဘုရားဆိုတာအထင်ကရမြင်ရတယ်၊တန်ခါဆိုတာလည်းပဲအထင်ကရမြင်ရတယ်။အဘိမေဆိုတာလည်းပဲအထင်ကရမြင်ရတယ်၊ဇာသမာဆိုတာလည်းပဲအထင်ကရမြင်ရတယ်။အဲ့ဒီအထင်ကရမြင်ရတဲ့ပုဂ္ဂိုလ်များကိုပူဇော်ခြင်းသည်အလွန်ထင်ရှားတယ်ပရိသတ်ရဲ့အဘိမေဇာသမာဘုရား တန်ခါဆိုတာကမထင်ရှားဘူးလားထင်ရှားတယ်ထင်ရှားတွေ့ရတယ်တရားတွေကအထင်ကရမမြင်ရတဲ့အတွက်ကြောင့်တရားကိုပူဇော်ခြင်းသည်မထင်ရှားဘူးတဲ့နော်တရားကိုပူဇော်ခြင်းကမထင်ရှားဘူးဒါကြောင့်တရားကိုတပည့်တော်များဘယ်လိုပူဇော်ရမလဲလို့ လို့ဆိုတဲ့အခါကျတော့မြတ်စွာဘုရားလက်ထက်ကပုံနာတကူကမြတ်စွာဘုရားကိုရှောက်ထားတဲ့အခါမှာဓမ္မဒရာတဲ့ပရိသတ်ရေးပါတယ်ဓမ္မဒရာတဲ့ဘုရားရဲ့တရားတော်များကိုဆောင်ထားတဲ့ပုဂ္ဂိုလ်များကိုပူဇော်ရင်ဓမ္မပူဇာတရားကိုပူဇော်ရာရောက်တယ်ပရိသတ်ရေး ဘုရားရဲ့တရားတွေကိုဆောင်ထားတဲ့ပုဂ္ဂိုလ်တွေကိုပူဇော်ရင်ဘာကိုပူဇော်ရာရောက်ဓမ္မကိုပူဇော်ရာရောက်တယ်တရားကိုဆောင်ထားတဲ့ပုဂ္ဂိုလ်များရဲ့စိတ်နှလုံးသားထဲမှာမှတ်သားထားတဲ့ကိန်းဝေါ်ပြီးတော့လာတဲ့ဓမ္မဇေတီကိုအာယုံပြုတ်ပြီးတော့လှူဒန်းရတယ်လို့မြတ်စွာဘုရားကဒီလိုမိန့်ထားတယ်နော် အဲ့ဒီလိုမင်ကြားခြင်းအရာဒီကနေ့တို့တရားတော်မှတွေတရားဟောတဲ့ဆရာတော်တွေကိုတရားဟောတဲ့ဆရာတော်တွေရဲ့အဲ့လာနှလုံးအိမ်တဲကထွက်ပေါ်လာတဲ့ဓမ္မဇေတီတွေထဲမှာဂိတ်အောင်ပြီးတော့လာခဲ့တဲ့မြတ်စွာဘုရားရဲ့တရားတော်တည်ဟူသောဓမ္မဇေတီကိုအာယုံပြုလိုက်ရင်တရားစစ်စစ်ကိုပူဇော်ရာရောက်ပြီတဲ့အဲ့ဒါဓမ္မပူဇာရဲ့အဓိပ္ပာယ်ပဲ နော်ပရိသတ်အဲ့တော့ဦးဇင်းတို့ဒေမိယဇတ်တော်ကိုဟောကြားဆိုဒေမိယဇတ်တော်ကိုဦးဇင်းတို့ဟောလာခဲ့တာ
Yakin demi ya menalego, asongale, aagale, zagama biota, na abengale. Tapi ane matai dan ane jau kalagani. Tuyo male sobiro pone romiaga, hosetan topian life. Hosetan topian life ne kama menyinga leve amendo ne. Dan ane matai dan na abeng zagama biota de asongale, aagale. Ngada demi ya lu yong mago ngaya nan dorego matane do sobiro ambai chamma laide. Dasa chawne ayo le yau labi dasa chawne da ayo yau lade demi ya menalego to dan to ye da se lu siomi yin yiga ambai chong laide. Eri chenga ma be mero pide sana de we mi biya jiga. Ho te chen dongga taroli mui pua dongga tu su yu kere adai tu ye tago shen bai ye apiene tina sire ane mbore tau mande tau mando ka te menyi ka kona ye kwen piure pere ta ye melobo bene ye kwen piu kona ye kwen piure kona ye ta gala adue. Demi yami dago memiau dansa senyem biro dan jile le biro cikaine. Jibe melo demi yami daga mamienye yau saunere majaje yau saunere mabiodaje yau saune. Soaje yau saun biro sen jogong boma di dain laila. Erane nano biya yau de demi yami daya dan bi pi biwo di dain biha. Aye meye ha demi ya medan biye meye ha demi ya menda belu jonya laide jonya yong be shida lo shamu bama me shibu demi ya menda ga meye nda pjeda bereda ye ason a nale meja bama le mebyo doni bone nila laida bereda ye teye ne ye dong ye le ye nga ye chao ye ya doabi kona ye biro mebo. Tijare ma sana dewe mebe yaji ane ne tu dale go pelai nan lai e ya binaga ne ma kwa nai mu piene da da do do ne ne biyo nya biyo nga dale amele ta go chong biyo biro te se chong ne shibi ta ye amele e ya da to ga mire pua ne da be ta ye ta adwe to ga pye biro. Ngokhe yare ame yam yalo ne ga lebe mi kien ta dalu chen ne babi. Mia kouni mo mau bi mia na yiri niye biro. Ta yere ame yam yalo ne lebe chelu babo. Ngada le zaga biyo ba ngada mingo ji yara zaga le biyo dade. Me yan ne yue kali ji yara lebe me na le kau ne. Ame biora re akong jane ra ame di lo wetene ngata me ya chere le de o jiara le we tanda mama de soare pong zam yo moho hu ngata ye saka biyo ba ame yene kwe ro me kwe te me ya me na ga le pere ta ye ma biyo hu chao ye meo yau la ro ka te shen me ye ga tu na ra ye ta de ngo kho bi. Mene bang kone yam yau nane mo tau ale yau tane amang to nana dite mi yame nago adu ba chare atong piute yethabo de adu ba chare atong piute yethabo de biro atong piute miene kango ka eri lo miene kango ka biro anau pe de ka boka ni to de tu kong sing pi ya tana pi de tok tane toa biro. Mijin tu biro eri ga twene ma demi ya lu yau ma go ngoto te ta cha ta ngoto gale te cha biro abo ga ne biro tu na na ye pau pia yu ne gong yai kwe gale pau pia yu ne gong yai kwe lai pau pia yu ne gong yai kwe biro ma mijin ne po biro me pia la ge eri lo amai cha lai de.
อเมจาระกะปริตตะเยอะริมะเมรอจีบาเปียวตะเลตุตาเลโกนอกสงสกาเปียวรอตะดายันติมิยะกุมาระตะวะปิตากาติราสะตันตุยปาโดวะอมกะตุตตานิคะณีตองอานาเปติตายเยติมิยะมัพพะกะมีรอผิดเดกะติสยมเยญีกะงาตะโดเลโกมะเนบะโมตอกอะลินยอกเดอะคามา โซโซสีสีตุฏฐานโตทุบพี่รอเมยีต้วยเนี่ยหมยุ่นน้ําบ่อมิ่งดอสีมาปี้บีตาเยตวยปาโดวะมรณังปาปุ่นในตะติปุฏฐะงาตาเยเนี่ยมะเนบะสโลชิยะงาตากะลิเตยะดอมเอวออินตุมากะริมะปิ่วบาเนตาเย ว่าซ้ําสกะก็ปะนะหิเปาะบาละมะเนบะโซยงาตาลิเตยะรอเมสกะเปาะบาละตายะอเมและอเมยินเนแล้วเปกล้วยลุบาอยู่เว้เตยะจีเยตายะปริตัยเอริมาชอกเยนี่ญะนอกซ้องต้องมั่นจิ้นเพ่ตารอลีก็อเมียวๆเปียงปะปี้รอเปาะชาเรเอร่าเนนอกนี่ยောက်ลายอเปโลมะ ပြောလို့မရဘူးပြိဋ္ဌာန်ကြီးအဋ္ဌံပါရမီတော်ကိုဘုရားအလောင်းဖြည့်ကျင့်နေတာပြိဋ္ဌာန်ရဲ့ပါပါရမီဖြည့်ကျင့်နေတာလေအဋ္ဌံပါရမီဖြည့်ကျင့်နေတာလေစကားမပြောဘူးလို့ဒိဋ္ဌံထားရင်ဒိဋ္ဌံသည်အတိုင်းမပြောဘူးဘုရားအလောင်းတော်မြည်သည်ပြတ်သားတယ်နော်ပြိဋ္ဌာန်နာမကြားခြင်းအောင်ဆောင်းနေမယ်လို့ဒိဋ္ဌံသည်အတွေ့တာကြောင့်နာမကြားခြင်းအောင်မဲဆောင်းနေတယ် ဆောအကြောင်းဆောင်းနေမယ်လို့အဋ္ဌံထားသည်အတွေ့တာကြောင့်အလောင်းတော်တေမိယာမင်းသားလေးကအာအကြီးလို့အညံ့ကြီးလို့နေနေတယ်တစ်တုံးကြီးလို့ပဲတဲ့တစ်တုံးကြီးချထားသလိုပဲအဋ္ဌံပါရမီဖြည့်ကျင့်နေတာပြိဿယေဘာပါရမီဖြည့်ကျင့်နေတာတော့အဋ္ဌံပါရမီဖြည့်ကျင့်နေတာတေမိယာမင်းသား ဒီတော့နောက်နေ့ခொနဲ့ရံမောလင်းပြီဆိုတဲ့အခါကျတော့မေတော်ကြီးချောက်ရံမြောင်ကြတာတညာလုံးလဲအဲ့လို့မရမိုးကလဲလင်းလာပြီမိုးလင်းလာတော့ဒီကနေ့သားတော်ကလေးတုတ်တန်းထုတ်ပြီးတော့တတ်တော့မယ်ကွန်မြတ်တော့မယ်ဆိုတာကိုသိတော့သားလေးကိုဖက်ထားတာပြိဿယေသားလေးကိုမခွာနိုင်ဘူးတဲ့ဖက်ထားတာနော်သူသားလေးကိုတတ်မယ်လို့သိနေတာကိုပြိဿယေ ตาเยสกาเปาะบาดอดิกะเนขนะเยเหมี่ยวดอยောက်ปีตาเยตุนานะยะถาเถิงกะแลเวยะถาโกเปลี่ยนเส้นนี้บีเมียนนี่โกกะนี่บีงาตาเยยะถาบ่มาแลเวเปาะตูริโกบะริตันเตยืนนี่ตินนี่บีสีมานี่บีตาเยสกาเปาะบาดอปริตัยเปโลมะมะลุบตารอกะระเอริมะตุนานะยะถาเถิงติ ยะถาฤเมียนนี่ก็ซิมังปิ่ดปอกตูฤก็ญาฤตันตวินนี่เมียนบ่มาตินปิ่ดลาบีเด้เมียนอเม็งเนี่ยนายเย็นเปิ่นบ่ตะปิ่ดอเวจีกระเดกะแลอกอเลจีปิ่ดอศีมยะอเม็งหมอลุตาลุ่ยมาปริตัยอานาบะกั่วตาบัวก็แลเวอมตันสะสุสิยะก้องเด้เนาะศีมยะคันยังอกงลุ่ย တို့တော်တော်မတော်တော်သူကောင်းကောင်းမကောင်းကောင်းဘာမှရွေးချယ်လို့မရဘူးတဲ့။တတ်စေဆိုတဲ့အမိတ်ပေးဖို့ပဲရှိတယ်။အဲဒီတော့သူ့နန္ဒာယရာတဲ့ကအကောင်မောင်းတံဗလာကြီးနဲ့အဲအဲဘယ်ဒါရဲ့အဲ့ဒီအလွန်အကောင်မောင်းတံတဲ့ ဗလာကြီးနဲ့လာပြီးတော့လက်ကိုလေးချပြီးတော့မိဖုရဲ့ကောင်းကြီးနားရောက်လာပြီ เดวีเมเบยกองจิตนเตติอะเปหิเผบาลอะยาอีจนอမျိုးปิゅโลยามีเกษะติกะราชานะเมนโตยะอานาอานาดอบาพะยาจนอမျိုးลุฏะมะหุบะบุเตชินมะยินจิยะอะเม็งดอนเนปิゅโลยาติอะตั่วจ่องชินมะยินอานากะเมอานาบะพะยาต้อมมาบาเดจนอမျိုးโกรอขွင့်ลุบะ ရှင်ဘယေအာနာဖြစ်သည့်အတွက်ကြောင့်ပရိသတ်ရေဖယ်ရတော်မသားလေးနာက
เอริโลเปียวเรขาจาโรสินซาจิโปเอมะดังวันเนเสียก้องเนอคันเลสานาเดวีเมเปียก้องจีอาตารอเลโกเผ็ดตาไลดาตินจะเนราเวเผ่มะเปวูเผ่มะเปไนบูเรศีบะยะอานาภิเปเมโลงายะตารอเลโกมะตะยะบูเผ่มะเปวูโซปิรอตินจะเนออูสานาเดวีเมเปียก้องจีกะเผ็ดทาราตายีสกาเปียวบาอู ตุนนาดายะถาติลานิวิกเวอะตาลิจาเรมหุลาสนะเดวิเมเปกังจิเผ่เปบาลอศีบะยะอานาเดตารอลิจาเรมหุลาสกะเปาะบารอลัตตะยะนอกซงอะฉินยอกเนบีเอริโลเผียงปะบาตอแลเวเตมิยะเมนตาลีกะรอปะริตาจิอะจินซ้นเจียงเมซาวเนติตั่วจอกลงวะมะลุช้าบูเร ဒီတော့သုဏ္ဏတာယထာသင်္ကအခြေနေကဲခတ်လိုက်တဲ့ခါကျတော့ပရိသတ်ရေဒါဇွတ်လုံးမှဖြစ်မဲ့ကိစ္စဖြစ်နေတယ်။ဒါနဲ့အမိခွဲရတော့မယ်ဒီတော့ဘာလို့ရမတော့လို့ဆိုတဲ့ခါကျတော့ယောက်ျားအားနဲ့မိမခွန်အားကွာတာဘောပရိသတ်ရေအဲ့ဒီမှာတေမိယအလောင်းတော်လေးကိုသုဏ္ဏတာယထာသင်္ကအသားကလေးပွေလိုက် ပွေလိုက်ပြီးတော့စန္ဒာဒေဝိမေပြေကောင်းကြီးကိုလက်ခောက်ကလေးနဲ့တွန်းပြီးတော့ဖယ်ချလိုက်စန္ဒာဒေဝိမေပြေကောင်းကြီးကဆက်ချောင်းနဲ့တိုင်တိုင်းနေလဲမအိမ်နဲ့ညာလဲမအိမ်နဲ့ထမင်းလဲမစားနိုင်မသေးယုံတမန်ကလေးစားတော့ပြီးတော့အသက်ရှင်နေရတဲ့မေပြေကောင်းကြီးကိုခွန်အားကလည်းဆုတ်ယုတ်ပင်ချုံနေပြီ။ဒါရဲ့တော့ကနဲ့ခွန်အားလုံးလုံးမရှိတော့ဘူး ရနေချမ်းကွဲလူမတ္တခန်းစားနေရတဲ့မိဖုရဲ့ကောင်းကြီးသုဏနာယထာကရင်ကလက်ခောက်ကလေးနဲ့အသားလေးတွန်းပြီးတော့ချလိုက်တဲ့အကမှာပက်လက်လံပြီးတော့လဲကြသွားပြီတဲ့မိဖုရဲ့ကောင်းကြီးပြိတ္တငိုလိုက်တာတဲ့မိဖုရဲ့ကောင်းကြီးအတန်တောင်မထွက်တော့ဘူးတဲ့အတန်တွေလည်းပဲပြားပြီးတော့ပြောက်သွားပြီ။ဒါရေးအမေရဲ့ယင်နေကွဲတော့မပြောပါတော့ နောက်ဆုံးအချိန်ရောက်နေပြီသားရဲ့မင်းကိုတဲသွားပြီဆိုပြီးတော့ပရိသတ်ရဲ့လူလှိမ့်ပြီးတော့မိဖုရားကြီးငိုနေတာတဲ့ဗျအဲ့ဒီအချိန်မှာပရိသတ်ရဲ့မိဖုရားကြီးရဲ့လဲပုံလေးကိုထာဂရကပြောထားတယ်ပန်းစည်းကလေးတွန်းချလိုက်သလိုပဲတဲ့အသာလေးပဲနော်မိဖုရားကောင်းကြီးလဲကြသွားတာမုမိတ်သွားတာတဲ့ တတိလေရလာရောအဲ့ဒီမှာပရိသတ်ရေသုဏ္ဏတာယထာတဲ့ကတေမိယအလောင်းတော်ကိုပန်းစီကလေးပွေသလိုပဲတတလေးပွေပြီးတော့ယူသွားတာအဲ့ဒီလိုယူသွားပြီးတော့ဇန္တာဒေဝေမေပြေကောင်းကြီးကိုလည်းပဲသုဏ္ဏတာယထာတဲ့ကြောခိုင်ခဲ့ရောမေပြေကြီးအယုတ်ကျွတ်ပြတ်ဖြစ်ပြီးတော့ကြာနေခဲ့ အဲ့ဒီအချိန်မှာဝဇ္ဇနောတရားနာပရိသတ်ပေါင်းသူတော်ကောင်းတို့တေမိယမင်းသားလေးရဲ့စိတ်ထဲမှာအလွန်မကောင်းဘူးတဲ့ပြောကျင်တယ်သူ့မိဘစကားတွေပြောကျင်တယ်အမေရဲ့မငိုပါနဲ့သာတော်ယခုလိုကျင့်သုံးစောက်တီတော်မူခြင်းဒီကဓမ္မတရားဓမ္မကျင့်ခြင်းရှာလွန်းလို့အမေတို့ရဲ့နန်းတော်ထဲမှာမနေခြင်းဘူး တိုင်းပြေအုတ်ချုပ်မင်းလုံးတဲ့ဆိုတာကတော့ဘုရားသာဝတ္တစကားတွေပြောဆိုရပြီးတော့အဂုတ္တတရားတွေမြားလွန်းလို့မေမေဖရာရဲ့သာတော်မနေခြင်းလို့ဒီလိုလှုပ်တာနောက်တစ်ချိန်ကြာရင်တော့မေမေဖရာတို့ကိုပြန်ပြီးတော့တရားဟောမှာပေါ့ဆိုပြီးတော့စကားတွေတွတ်တီးတွတ်တာနဲ့ရှင်လျောစွာပြောခြင်းလိုက်တာတဲ့ပရိသတ်ရဲ့ဘုရားလောင်းရဲ့စိတ်ထဲမှာ ပြောခြင်းမှာတော့လည်းပဲပရိသတ်ရဲ့အောင်အီးပြီးတော့နေရတယ်မပြောတော့ပါဘူး။တသေအဟံကတိသာမိသောလာသာဝတ္တနိကတောဝါယမောမေခောဘဝေတတိအကထေတောပါဏအတ္တနောဇမာတာပိတုံဇမဟာဇနတ္တပစ္စယောဘဝိတာမိတိအတိဝါသေးတိငါပြောလိုက်ရင် 16နှစ်လုံးလုံးငါကြိုးစားအထုတ်ခဲ့တာအချိန်နှစ်ဖြစ်သွားမှာပေါ့အဟံငါသည်အကတိန်တော်မပြောသည်ရှိသောအတ္တနောဇမိမိအလကောင်မာတာပိတုံဇအဖေမေတို့၏၎င်း
มหาสันนัตตะลมยาสวะตองตองปริตตะอะปองอิละกองปิสสโยอาธามิโกยาติปะวะอิตามิผิดไปเลยแม้อิติเอโตมหาตะโดพะยาอะลองจอพะยาอะลองจอจิติอะเทวะติติกองสวะมะตวยติขันโดมุเกปะเปตติ ပေဒယေဒေနယာမဖရာအလောင်းတော်တိခန့်သွားလိုက်တာတဏှာလိုက်ထားတဲ့အမေကိုဒါကတော့ဖရာအလောင်းကောင်းသောကျင့်စဉ်မို့လို့ထားလိုက်ပါတော့ပရိသတ်ယေဒေနယာမျိုးလေးတွေဒီလိုနေရာမျိုးလေးတွေကိုနိုင်ရှင်ပြီးတော့သာတိုင်းသမီးတွေအဖေအမေကိုစိတ်ချမ်းသာအောင်ကျင့်ဖို့တဲ့အလွန်ကောင်းတယ်အဖေအမေကြတဲ့အမေမကြတဲ့အလုပ်တွေကိုမလုံးနဲ့ ပရိသတ်ယေကိုယ်ရေပြောမယ်ဆိုလို့ရှိရင်ဦးဇနောငငယ်တော်ကသာသနာတော်ဘောမမပြောပါဘူးစံကားနဲ့စစ်ချောင်းနဲ့အရွယ်ကသာသနာဘောင်မပြောတော့အဖေကသဘောကျအဖေကတော့သဘောကျတော့ဘောသူကသာသနာဘောင်နဲ့ဝယ်နေတဲ့သဘောကျတာမှမဟုတ်တာဒါပေမဲ့ဦးစင်းရဲ့ဒကမကြီးကတော့မေတော်ကြီးကတော့သဘောကျတယ် ဒီသင်္ကဝနဲ့နေတာဒါဆင်းရဲတာကိုမမြင်ကြင်လို့နော်ပရိသတ်အမေကလူထွက်မှာကိုသဘောမတူမထွက်ခန့်တဲ့ကိုရင်ဘာလို့မှလဲမြတ်စွာဘုရားသာသနာတော်မှာအမှုတော်ထမ်းဆန်းပါဆိုပြီးတော့အမေကလက်မခံဘူးအမေလက်မခံတာကိုအစဉ်ကစဉ်းစားတယ်အမေစိတ်ချမ်းသာဖို့အရေးကြီးတယ်ပရိသတ်ရဲ့မဟုတ်ဘူးလားအမေစိတ်ချမ်းသာဖို့အရေးကြီးတယ် တို့ကြားဘူးတယ်ဆရာသမားတွေပြောဘူးတာဇလန်လေးတပုတ်ဇာသမားတွေဆုံးမတာလို့ဦးဇင်းတို့ကြားဘူးတာနော်ဦးဇင်းတို့ဘုရားအလောင်းတော်ကြီးတခုသောဘဝမှာပေါ့သူဆင်းရဲမျိုးယိုးမှာဖြစ်တယ်တဲ့ဘုရားအလောင်းတော်ကမွေးကလေးကပရိသတ်ရဲ့အံပွားလေးပါလာတယ်ပရိသတ်ရဲ့ဘာပါလာမွေးကလေးကအံပွားလေးပါလာအံပွားပါလာတဲ့ပုဂ္ဂိုလ်များကပရိသတ်ရဲ့လူစွမ်းကောင်းဖြစ်တာဟုတ် เนาะအဲ့ဒါနဲ့အံဘွားပါလာတဲ့ဘုရားအလောင်းတော်လေးကို14နဲ့15နဲ့အရွယ်ရောက်တော့အမေခင်မြာနေတိုင်းမျက်ရည်ကျဘာလို့မျက်ရည်ကျတာလဲလို့သားတော်ကမေးတဲ့အခါကျတော့အမေကပြောတယ်သားရဲ့တဲ့သားမှာအံဘွားလေးပါတယ်ကွ ตามมาแล้วเป็นบงกันลักษณะเนี่ยปี้สงเนี่ยไอ้นี่ก็อัมพวาเยลักษณะจองอนองตะเฉยมางาตาเลยရှင်มยินผิดเลยแม้เอ้อเราจองอเมงูนี่ล่ะงาตาเด้ရှင်มยินผิดมาจองลูกอเมยะงูนี่เด้อเมยะตาရှင်มยินผิดเตกฤษะเป็นบางูเสียหิเลยตากะเปลี่ยนเปล่าเด้ตาရှင်มยินผิดต่ออเมก็ရှင်มยินเยอเมบ่ ဘယ်လောက်ဝမ်းသာဖို့ကောင်းလဲအမေရဲ့ဟုတ်တာပေါ့ငါသားရဲ့လောကီကြီးရဲ့တော့ပြန်ဟုတ်တာပေါ့အမေကပြန်ပြောဒါပေမဲ့လို့အမေပြောပြမယ်ငါသားရဲ့ငါသားရှင်မယင်ဖြစ်သွားတဲ့အခါမှာငါပြအာယုံကာမဂုဏ်တွေတဲ့အပေါ်မှာရှင်မူးပြီးတသကာလအမေရဲ့ဂျေဇုတရားတွေကိုမေ့လိုက်မယ် အမေကိုလည်းပဲငါသားမေးလိုက်မယ်အဲ့ဒါလို့မေးတဲ့အခါမှာငါသားရဲ့အမေဒီစစ်စင်ရလိုက်မယ်ငါသားမှလည်းပဲအကုသူတွေတိုးလိုက်မယ်ကွတာကြောင့်မို့လို့အမေငိုတာသားရဲ့နော်ဘိဒ္ဒငါသားလေးရှင်မယင်ဖြစ်ပြီးတော့အမေဂျေဇုရေမေမာဆိုလို့အမေငိုတာအဲ့ဒီလိုပြောလိုက်တဲ့အခါကျတော့ အမေငိုရာကိုမမြင်ရဘူးဆိုပြီးတော့ပရိသတ်ရဲ့ဘုရားအလောင်းတော်ကသူ့ရဲ့အံပွားလေးကိုတန်ဆူးလေးနဲ့ကလန့်ပြီးတော့ချိုးပလိုက်တယ်တဲ့အဲ့ဒီကြမှာအမေခင်ဗျာပြုံးနိုင်တယ်တဲ့ပရိသတ်နော်အဲ့ဒီကြမှာအမေပြုံးနိုင်တယ်အဲ့ဒါတွေငငယ်ကကြားဖို့တာဩဘုရားအလောင်းများအမေစိတ်ချမ်းသာအောင်ကျင့်တယ်အမေစိတ်ချမ်းသာအောင်ကျင့်တယ် အဲ့ဒီတော့ဒုလည်းပဲမြတ်စွာဘုရားသာသနာတော်မှာအမှုထမ်းမယ်ဆိုပြီးတော့ပရိသတ်ရဲ့မြဲလာလိုက်တာဒီကနေ့ဝါ30တောင်ကျော်လာပြီနော်ဝါ30တောင်ကျော်သွားပြီ
ไอ้တော့ကောင်းတဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့အဖေအမေစိတ်ချမ်းသာအောင်ကျင့်သုံးမယ်ဆိုလို့ရှိရင်ပြည်သက်ရအားထုတ်ပါနော်မကောင်းတဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်တော့ပြန်အဖေအမေကိုစိတ်ဆင်းအောင်မလုပ်ပါနဲ့အဲ့မှာဒါအရေးကြီးပါတယ်ဟုတ်လားတကယ်ကြိမ်မဖျားလုံးတော့ကငါပဲစကားစကားမပြောလို့ရှိရင်တစ်ချိန်ချင်းမှာငါတော့ထွက်လို့ရှိရင် တရားလည်းငါအားထုတ်လို့ရမယ်အမေအဖေကိုလည်းပဲတရားအားထုတ်ခွင့်ရအောင်ငါကြံဆောင်မယ်နန်းတော်သူနန်းတော်သားများနဲ့တကောကလူမြပေါင်းကိုလည်းပဲတရားအားထုတ်ခွင့်ရအောင်ငါကြံဆောင်မယ်ငါကြိုးစားမယ်ဆိုပြီးတော့ပြိဿရေအမေကိုအလုံးသဏ္ဍာန်ရဲ့ဇာကစကားပြောခြင်းပါတော့လည်းပဲမပြောဘဲနဲ့ပြောသိပ်ပြီးတော့ဘုရားလောင်းတော်နေလာခဲ့နော် ဒါပေမဲ့လို့ရတာလေအကျိုးတရားတွေကိုမျှော်ကိုပြီးတက္ကလာစကားမပြောတော့ဘဲနဲ့တိကံပြီးတော့သုဏနာယထာဂရိတေဆောင်ရာသုဏနာယထာရင်တေဆောင်ရာကိုသူပါသွားတယ်ပါသွားပြီးတော့ယထာဘောရောက်ယထာဘောရောက်တော့ပြိဿရေအနောက်တကအတိုင်းထွက်ရမှာကိုရှင်မယမိတ်ထုတ်ထားတာလူယုံမာမြအနောက်တကအတိုင်းထွက်ရတယ်မသာမြအနောက်တကအတိုင်းထွက်ရတယ်ဒါထုံးစံပဲ အဲ့ဒီလိုအနောက်တကအတိုင်းမောင်းပြီးတော့သုဏန္ဒယထာတဲ့ယထာဘောတက်ပြီးတော့မောင်းလိုက်တာဖရာအလောင်းရဲ့တကိုးတေဇောအာနုဘောတော်တို့ကြောင့်၎င်းနတ်ဒေဝတာတို့ကနေပြီးတော့ပွေပြီးတက္ကလာကြံဆောင်ပြုပြီးတော့နတ်တို့ရဲ့တကိုးရှင်သောအာနုဘောကြောင့်၎င်းပြိဿရဲ့တခါတဲ့သုဏန္ဒယထာတဲ့နန်းတော်တွင်မှာကိုပဲမျက်စိလည်ပြီးတော့အနောက်တကမဟုတ်ဘဲနဲ့ရှေ့တကမောင်းသွားတယ်တဲ့ မျက်စိလဲသွားအောင်နတ်တွေကကြံဆောင်လိုက်တာပြိတ္တယအရှိတကရောက်တဲ့ခါကျတော့ပြိတ္တယပြိတ္တယအဲ့ဒီမှာမောင်းမောင်းပြီးတော့သွားလိုက်တာအရှိတကနဲ့မြင်လဲပေးနဲ့ဒိုင်းကနေထိလိုက်တာဖရာအလောင်းဝန်းသာလိုက်တာတဲ့ငါမြို့အပြင်ရောက်ပြီဟဲ့ဆိုပြီးတော့ပြိတ္တယမပြောပါနဲ့တော့တရားထတဲ့တကားခုံကိုတကားခုံကိုထိတဲ့အသံကနောက်ဆုံးအဆင့်ရောက်လာပြီ 16နှစ်တိုင်တိုင်းနဲ့ကြိုးစားအားထုတ်လိုက်တာငါအကျံအစီအောင်တော့မဲဆိုပြီးတော့စိတ်ထဲမှာအမတန်ဝမ်းသာပီတိဖြစ်နေတယ်တေမိယမင်းသားလေးဒါနဲ့မောင်းသွားတော့ဒီမှာလည်းပဲယထာတဲ့မျက်စိလဲသွားတာပြိတ္တရေတင်ကြိုင်ကုန်းတာမဟုတ်တော့ဘူးနေပြူတော်နဲ့သုံးယူစနာကွာဝေးလာစွာတော့အလွန်တရာမှတောနဲ့ထဲကိုရောက်သွားတယ်တဲ့ပြိတ္တရေပဲရောက်သွား အေးတောနဲ့ကြီးတဲ့ကိုရောက်သွားတယ်လူသူနဲ့အမတန်ဝေတဲ့တောနဲ့ကြီးတဲ့ကိုရောက်သွားတယ်တင်းကြိုင်ကိုမဟုတ်တော့ဘူးနော်အလွန်တရားဝေးကွာလာတဲ့တောနဲ့ကြီးတဲ့ကိုရောက်သွားတဲ့အခါကျတော့မှမြို့နဲ့ဝေးပြီတဲ့အဲ့ဒီတော့ဒီတောတဲမှာပဲငါမြေကြီးတူးပြီးတော့မြုပ်နှံခဲ့တော့မယ်သုဏန္ဒကစဉ်းစားအဲ့ဒီလိုဆုံးမြတ်ချက်ချပြီးတော့ပြိတ္တရေသုဏန္ဒယထာတဲ အဲ့ဒီတော်ကြီးတဲမှာပဲမြင်းယထာကိုရမြင်းတွေဖြုတ်မြင်းတွေဖြုတ်ပြီးတော့တိမ္ပင်လေးမှာကတ်ချီထားပြီးတော့ဖရာအလောင်းကိုဒီတိုင်းလေးထားခဲ့တယ်ပွေမသွားဘူးတဲ့ပေါတူတွေကောပြားတွေတန်တရရင်တွေယူသွားပြီးတော့တဏျာမှာသွားပြီးတော့တူးနေတယ်အဲ့ဒီကမြင်ခွင်းကိုပြိတ္တရေ နိုင်ရန်လေးပဲရှိတဲ့တွင်းနဲ့တူနေတာအဲ့ဒီလိုသုဏနာယထာတဲ့ချွေးတန်တရရနဲ့တူးနေတဲ့အချိန်ဖရာအလောင်းတော်ကယထာဘောမှာကြံရင်ပြီတက္ကလာဘာစင်းစားနေတဲ့တော့ဆိုတော့အဲယခုအချိန်မှာငါလှုပ်ရှားဖို့ရချိန်ရောက်ပြီတော်ကြီးမြင်မဲတဲ့ကိုငါရောက်လာပြီ ငါရဲ့အကျံစီတွေအောင်မြင်တော့မယ်အဲ့ဒီတော့ငါ16နှစ်တိုင်းတိုင်မလို့ရှားပဲနဲ့နေလာခဲ့တဲ့ငါရဲ့ခန္ဓာကိုလှုပ်ရှားလို့ရသေးသလားဆိုပြီးတော့ပရိသတ်ရဲ့ဘယ်ဘက်လက်မောင်းနဲ့ညာဘက်လက်မောင်းကိုအသာပုတ်ကြည့်လက်ဝါးလေးနဲ့ခန္ဓာကိုယ်တကူလုံးကိုပရိသတ်ရဲ့လက်ဝါးဖြင့်လိုက်ပုတ်သက်ကြည့်တယ်လက်ချောင်းလေးတွေလက်ဝါးနဲ့လိုက်ပုတ်ကြည့်တယ်အေးရတယ်ဟဲ့မဆိုသေးဘူး ကောင်းတယ်ကိုပို့ကြည့်တယ်မျက်နာတွေကိုပို့ကြည့်တယ်ရင်မတွေကိုပို့ကြည့်အေးရသေးတယ်ငါရဲ့လက်တွေတန်းသေးတာပဲဖြည်းဖြည်းချင်းပဲသူကထကြည့်အေးထလို့လဲရတယ်ဟိခွန်အားကပြည့်နေတာကို
ကောင်းထောင်လာပြီးတော့ထထိုင်လိုက်တယ်ဘုရားအလောင်းတော်ကြီးအေးတဲဟန်ကြပါလားဒီတော့၁၆နှစ်တိုင်တိုင်လုံးဝလမ်းမလျှောက်ဖဲနဲ့နေငါနေလာခဲ့တာငါအောက်ဆင်းကြီးအောင်ပါပဲဆိုပြီးတော့ဘုရားအလောင်းတော်စိတ်တော်ဖြစ်လိုက်တာနဲ့ပြိတ္တာကြီးရတဘောကနေအောက်ဆင်းမဲ့ဆိုပြီးတော့စိတ်ဖြစ်လိုက်တာနဲ့အဲ့ဒီမှာခြေတော်နှစ်ဖက်အောက်ဆင်းမဲ့ဆိုပြီးတော့ဟန်ပြုံလေးရှိသေးတယ်တဲ့ဘုရ
เมียนยะทาเยนอกนากะบลาพี่รอมหาปัตถวีเมียจีกะขันไล่เด้เนาะเม็ดเด็ดลาพี่รอเอริมาอะตากะลีซ้อเส้นละอยู่มั้ยป่ะเอริรอเมียเอริเมียจีพอยောက်ตั้วเด้เมียจีพอยောက်ตั้วพี่รอเล็งงาเจลอลั้นช่องไล่เด้พะยาลองเดเวโหเวลั้นช่องโหเวจีเดเวจีเอ้งาลั้นช่องโลเลยยาเด้เด้งาตันซ้อนตั้วบีเด้ အဲ့ဒီတော့မလို့ရမလဲဆိုတဲ့အခါကျတော့သူ့နန္ဒယထာဒိဋ္ဌိနဲ့စကားပြောမှဖြစ်မယ်အဲ့ဒီတော့စကားသွားပြောတဲ့အခါမှာအကယ်၍သူ့နန္ဒယထာဒိဋ္ဌိကငါ့ကိုပြန်ပြီးတော့မြန်ရန်လုံးနေလို့ရှိရင်ငါခုခံနိုင်ပါမလားခွန်အားရှိမရှိစံကြည့်မှာပဲဆိုပြီးတော့ပရိသတ်ရဲ့အဲ့ဒီမှာသူစီးလာခဲ့တဲ့ယထာကိုနောက်မိကကိုင်းပြီးတော့လှောက်ခါကြည့်လိုက်တာ အလုံးခိုင်ခန့်တဲ့ယထာကိုတဲ့ပရိသတ်ရဲ့ဖျားလောင်းတော်လောကကြီးလိုက်တဲ့အခါမှာကစားစရာအယုတ်ကလေးလိုပဲလက်ကလေးကပရိသတ်ရဲ့ခါရမ်းလိုက်တဲ့အခါမှာသွတ်သွက်ခါအောင်ယထာဟာပရိသတ်ရဲ့ယထာလေးကတခါတည်းပဲသွတ်သွက်ခါသွားတာအဲ့ဒီခွန်အားနဲ့ဆိုရင်တော့သူ့နာနာယထာနေကိုငါပြန်ပြီးတော့ဖိုက်လို့ရပြီ ငါလည်းပြန်ပြီးတော့ဖိုက်နာပြီးခုကံကာကွယ်နိုင်စွမ်းရှိပြီပေါ့အဲ့ဒီအချိန်မှာပရိသတ်ရဲ့ဘုရားအလောင်းတော်ရဲ့ခန္ဓာကိုယ်ကဝုစာတန်းစာမရှိဘူးတဲ့ပရိသတ်ရေဝုစာတန်းစာဘာမှမရှိဘူးဘာဖြစ်လို့လဲဆိုရင်သောတန်ထုံးမယ်ဆိုပြီးတော့တည်တိုင်းလာခဲ့တာကိုသုဏနာယထာတိန်ကလည်းပဲပါလာခဲ့တဲ့ဘုရားအလောင်းတော်ရဲ့အဝတ်စားတွေအကုန်ချုပ်ပြီးတော့လုံးပြီးတော့တဲ့ပဲမှာသွားပြီးတော့ချိတ
เอองานนั้นดอดงก็แลเวอวสมวกไข่ผู้ยะคุอคามะอวสะเลยะละเยงานนาวซงโหฉิ้นเพ่งงาวกเฉ่นไล่ดาพะยาลองสันดาผิดเนาะไอ้หลอพะยาลองสันดาผิดได้คาจาดอตะจาเมยะกะปันตุกะบะละมะจอกพยากะดอเตมีเดปันตุกะบะละมะจอกพยาเต็นเนคาเรพะยาดอตะจาเมงาลุปีโกลั้นจิไล่เตลั้นจิไล่ดอพะยาอะลองสันดาด้วยอะยะ အလောင်းတော်တေမိယမင်းသားရဲ့စိတ်ဆန္ဒကိုတွေ့လိုက်တဲ့အခါမှာတရားမင်းကဝိသယုံနတ်သားကိုခေါ်ပြီးတော့တရားမင်းတို့နတ်တွေဝဆင်နဲ့မင်းမြောက်တန်စားတွေကိုသွားပြီးတော့အဖို့ခိုင်းတယ်တဲ့ဘုရားအလောင်းစီကိုနော်အဲ့ဒီတော့ဘုရားအလောင်းတော်ကနဝတ္တန်စားတွေဝဆားပြီးတော့သူ့ကိုယ်သူကြည့်လိုက်တဲ့နတ်သားလေးလို့ဖြစ်သွားတယ်တဲ့ပရိသတ်ရဲ့ရွှေနန်းတော်ကြီးတွေမှာကြည်ပြင်းလာခဲ့တဲ့ဘုရားအလောင်းတ
ပရိသတ်ရဲ့ဝါဝင်ပြီးတော့တိတ်ကိုလှတာပဲတဲ့ပရိသတ်ရဲ့နော်စာကြီးဆယ်ဝဲဆိုတာကတော့ဥဇုံတော်ပရိသတ်ရဲ့ပြောခဲ့ပြီးပြီပေါ့လေဘုရားအလောင်းတော်များရဲ့ပါရမီရင့်ကနေလေးမှာဖြည့်ရတဲ့စတ်တော်တွေဆိုတဲ့အခါကျတော့ဘုရားအလောင်းတော်များမှာလိုလေသိမရှိဘူးတဲ့တိတ်ပေါ်တာနော်နောက်ဆုံးစတ်တွေနောက်ဆုံးဖြည့်ရတဲ့ဘဝတွေပါရမီဖြည့်ရတဲ့ဘဝတွေလိုလေသိမရှိဘူး အလုံးပြေဆုံးတဲ့ချမ်းသာတဲ့အဲ့ဒီမှာတေမိယမင်းသားရဲ့အသားကလေးကလည်းပဲရွှေလိုဝဝင်းပြီးတော့နေတာတဲ့ဘေးကလည်းပဲတောတောင်းတွေရဲ့ကြားထဲမှာစိမ့်များတဲ့ကပလာတွေခြေသားပြီးတော့ဘုရားအလောင်းတော်ကိုတန်းစာဆင်ပေးနေကြတဲ့တဘာဝရာသီဥတုနဲ့တိဘင်တောတောင်းတို့ရဲ့စိမ့်များတဲ့ဝေယုံကပလာကြီးတွေဘေးကနေကာယံထားတယ်လို့
เอริโลเบกันเนกายันทาตโลผิดเนเรคาจาโรพะยาลองดอยะอะตะเยเรเรกาชวยโลวินปิโรอะยังฉ่อปิอะยังละเรเอริเทมานวะตันซาเลเรเซมยันทายะเรโซเรคาจาโรปริตัยเยบามาปิโหสิยาโกมะชิโรบูเรพะยาลองจิก้องเนแกงายะทาเดเนตวาปิโรสกาปิโรเมซอปิโร ဒီမှာဒီမိယမင်းသားဒီလမ္မမလေးရှောက်ပြီးတော့သုဏ္ဏနာယထာဒိဉ္ယအနိဘာလာပြီးတော့နောက်ကြောကန်နေရက်နေတယ်ဘုရားလောင်းတော့ရှေ့ကမရဖဲနဲ့နောက်ကြောကန်နေရက်နေတာပြိတ္တဒီတော့မှသုဏ္ဏနာယထာတွေကဘယ်ပြက်မျက်နာမူထားတော့ဆိုတော့ယထာကိုကြောပေးပြီးတော့တူးနေတဲ့အနေထားပေါ့ ဧရာဂောကြောပေပြီးတော့တူးနေတော့ဟောပဲမျက်နာကိုမူးနေတယ်ဘုရားလောင်းတော်ကယထာဘက်ကလာပြီးတော့သုဏ္ဏနာယထာတင်ရဲ့နောက်ကြောဘက်ကရလက်ပြီးတော့သုဏ္ဏနာယထာတင်ကဘုရားအလောင်းကိုမမြင်ရဘူးမမြင်ရဘဲနဲ့ပြိတ္တရဲ့တောကြီးမြတ်မဲတဲ့ရောက်နေတဲ့နေကလည်းဘူးတဲ့နော်ပြန်ကျင်စောနဲ့များနေတဲ့အခါကျတော့တွင်းကိုအာယုံစိုက်ပြီးတော့တူးနေလား အဲ့ဒီအချိန်မှာအလွန်တရားမှသာယာလှပသောအတန်တော်ကလေးပြင်ဒေမိယအလောင်းတော်စကားစပြောပြီတဲ့ဒီကနေ့ဒေမိယမင်းသားစကားစပြောတဲ့နေပဲပရိသတ်ကြီးနော်ဒေမိယမင်းသားတော်ထဲမှာရောက်တဲ့နေ့ဟာစကားစပြောတဲ့နေပဲကိန္တုတန္တရမာနောဝကာသုံးခဏတိသာရတိ ပௌထောမေတ္တာမအခါဟိကိဉ္ကာတုယကရိတတိကိဉ္တုတန္တရမနောဝါကာသောခဏတိတာရတိပௌထောမေတ္တာမအခါဟိကိဉ္တုကာတုယကရိတတိတာရတိအမောယထာတိတောတိတိကိဉ္အဘေကြောင့်တန္တရမနောဝယေကြည်တုတ်ပြပြကရဖြစ်ပြီးတော့ ကာသုံးတွင်းကိုခဏိတုတူးပြီးတော့နေရပါသလဲယထာတိကြီးတောကြီးမြင်မဲ့တဲ့လာပြီးတော့ရေကြီးတုတ်ပြပြကရနဲ့ချွေးတွေတန်နေရွှဲပြီးတော့အလောတကြီးဘာလို့ဖို့တွင်းတူးပြီးတော့နေရတာသလဲကိဉ္တုကာသူယကရိတတိဒုံရှံသင်အာကာသူယ ဘဲတွင်ဖြင့်ကာသူရတွင်ဖြင့်ဂိင်ကရိတ္တတိဘာလို့မာလဲတမ္မာမေဆွေယထာတိမေမယငါသည်ပௌထောမေအာသည်ဖြစ်၍အခါဟိကောင်းစွာမသည်ဖြေကြပါတော့လောတေမိယမင်းသားကအဋ္ဌံဗာရမီပြည့်ပြီးတော့ပြိဿရဲ့အစအဦးဆုံးနှုတ်မြတ်ပြီးတော့ပြောတဲ့ဂါထာပဲဒီဂါထာနော် ယထာတိနဲ့သင်ဟာဘာအတွက်လုံနေတာလဲအဲ့ဒီလိုမေးတဲ့အတောင်ကြားတဲ့အခါကျတော့ယထာတိသုဏ္ဏနာကပြန်ပြောတယ်နောက်လှည့်မကြည့်ပဲနဲ့သုဏ္ဏနာကပြန်ပြောတာပြိဿရေညောမူကောစပက်ခောစပௌတောဇာတောအာစေတတ်သောသောမိရိညာသမေစိတ်သောပௌတံမေနိခဏဝနေ ရေညောငါတို့ရဲ့ရှင်မယင်ကြီးမှာမူကောအာလဲအာနားလဲပင်သောပက်ခောဆွန်လဲဆွန်အာရိတ်နေပေတတ်သောအာစေတတ်သောစိတ်မရှိတကဲ့သောဖြစ်နေသောပௌတော်တာပௌတော်တာတယောက်သည်ဇာတော်ပေါဖားရိတ်လာခဲ့ပြီ။ဩရပရိသတ်ရဲ့နောက်ကြောကလာပြီးတော့မေးတယ်မိတ်ဆွေခမရ ကျွန်တော်တို့ရဲ့ကာသီရှင်မယင်ကြီးမှာနာကလည်းမကြားစကားလည်းမပြောတတ်စွန့်အာပြီးတော့နေတဲ့သားတော်တယောက်ပေါက်ဖားလို့နေပါတယ်အဲ့ဒီသားတော်ကသူ့ကြည့်လိုက်လို့ရှိရင်စိတ်မရှိသလိုပဲတဲ့တေတုံချထားတဲ့အတိုင်းပဲလှုပ်လဲမလှုပ်ဘူးလို့စကားလည်းမပြောဘူးစွန့်နေအာနေသလိုပါပဲသောဟန်ထုံးငါကိုရင်ကြောတန်းပြေအုပ်ချုပ်မင်းလှုပ်နေတဲ့ကာသီရှင်မယင်က သမေစိတ်သောစေခိုင်းအာတိအာမိဖြစ်၏ကျွန်တော်မျိုးကိုကာတိမင်းကြီးကခိုင်းတာတဲ့ဘယ်လိုခိုင်းတယ်လဲလို့ဆိုတော့အကကြတော့ပௌတံမေနိခဏဝနေမေငါယေပௌတံသာကိုဝနေတောကြီးမြင်မဲ့တဲ့၌နိခဏနိခနေယာတိတူပြီးတော့မြုပ်ခဲ့ပါတော့လော
เอริอิโตตอหังทงาโกระญะกะติเมญีกะตะเมนไสท้อเสไคอะติอามิဖြစ်ပါပေ၏အဲဒီကာတိเมญีကကျွန်တော်ကိုခိုင်းနေဟောရိငါသားကိုတော့တဲ့ခေါ်သွားပြီးတဲ့ခါကျတော့လူသူမနေတဲ့တော်မြတ်ကြီးတွေမှာတွင်တို့ပြီးတော့ခေါင်းကိုရိုက်ခွဲမြေကြီးဖို့ပြီးတော့ပြန်လာခဲလို့အဲဒီလိုခိုင်းလိုက်ပါတယ် ဒါကြောင့်အဲဒီကသာတော်ကိုတွင်တူပြီးတော့မြေကြီးတွင်ထဲမှာထည့်ပြီးတော့မြို့ဖို့အလုံးငါအတွက်ကျွန်တော်မျိုးတွင်တူနေပါတယ်မိတ်ဆွေကြီးရဲ့သုဏနာယထာတိကပြန်ပြောတာသုဏနာယထာတိကပြောပြတဲ့ခါကျတော့တေမယာလောတော်ကဆက်ပြောတယ်နဗတိရောနမုဘောသမိ နဘေခောနာဇဝိကလောအတမံတရတိဂိရာမန်စေတွန်ခဏိတံဝနေတရတိယထတိအဟံတေမိယာကောငါအလောင်းတော်သည်ဗတိရောနာပင်သည်နအတမိနအတမိမဖြစ်ပါဘူးမုခောစအားရပုဂ္ဂိုလ်လည်းပဲနအတမိမဟုတ်ပါခြင်း နဘေခောဆုံးအားတဲ့ပုဂ္ဂိုလ်လည်းမဟုတ်ပါခြင်းနာဇာဝိကလောအိန္ဒြေချို့တဲ့ပုဂ္ဂိုလ်ဒီလည်းမဟုတ်ပါဘူးတောသင်သည်မှာငါကိုဝနေတော်ကြီးမြတ်မဲတိုက်၌နိခဏံနိခဏေယသည်တွင်တူပြီးတော့မြုပ်ထားခဲ့မယ်ဆိုရင်တရတိမောင်ယထာတိတရားသင်သည်အတ္တမံဘသူတော်တို့ရဲ့အကျင့်ကိုကရိတာ ကျင့်သုံးရာရောက်တော့မှာပေါ့ဖရာလောင်းတော်လေးကပြောနေတာပြိတ္တရဲ့နော်သွန်နာတာတဲ့အဲ့ဒီကာသင်းမင်းကြီးရဲ့သားတော်လေးကိုမင်းကနာပင်ကြီးလို့ပြောတယ်မပင်ဘူးကာသင်းမင်းကြီးရဲ့သားတော်လေးကစကားမပြောတတ်ဘူးလို့မင်းပြောတယ်ပြောတတ်တယ်ကွာကာသင်းမင်းကြီးရဲ့သားတော်လေးဒီစကားလည်းပြောတတ်တယ် ကာသင်းမင်းကြီးရဲ့သားတေမယာမင်းသားဒီဆုံးအားတဲ့ပုဂ္ဂိုလ်အိန္ဒြေလေးချွတ်တဲ့ပုဂ္ဂိုလ်မဟုတ်ဘူးလို့အိန္ဒြေလေးချွတ်တဲ့လူမင်းပြောခဲ့တယ်ဘာတစ်ခုမှမဟုတ်ဘူးကွာအဲ့ဒီမင်းသားလေးဟာအကုန်လုံးတန်ရှင်းနေစင်ကြယ်တဲ့စကားပြောတတ်တယ်နားတွေလည်းပဲကောင်းတဲ့ချစ်လက်တွေလည်းပဲတန်းစွမ်းနဲ့အဲ့ဒီလိုအင်္ဂါရတဲ့နဲ့ပြည့်စုံတဲ့သားတော်တစ်ပါးကို တော်ခြင်းမြဲတဲ့၌တွင်တူပြီးတော့မင်းမြုပ်ပြီးတော့တတ်ခဲ့မယ်ဆိုလို့ရှိရင်ယထာတိမင်းစဉ်းစားပါဦးနဲ့အတ္တမန္တရတိဂိရသာတင်ဒီမတရားတဲ့မသူတော်တို့ရဲ့တရားကိုကျင့်သုံးရရောက်တော့မှာပေါ်တင်တရားပြက်လိမ့်မယ်သူနာတရယထာတိတင်တရားပြက်လိမ့်မယ်ဩရောဘဟုံဇမေပတ္တဘာတိတင်းစသုနောဟိမေ အာဓမံတရတိဂိရာမန်စေတောနိခဏဝနေတရတိယထာတိတတတေကေတတတေဒေမိယံကုမာရတာတတတေမိယံကုမာရတာထောဘယအလောင်းတော်ဒေမိယမင်းသားဤဥရုငပြောဒုံသပွဲတင့်တယ်လာစွာသောပေါင်းတို့ကိုလည်းပတ်သာရှုကြည့်ပါဦးလော နောက်များတစ်ချက်လောက်လှည့်ကြည့်စမ်းပါဦးသုဏ္ဏတာရဲ့ဘောင်းနေချက်တလုံးနေတန်တန်ဆွမ်းဆွမ်းပါပဲကွာဘောင်းစမေပတ္တငါရဲ့လက်မောင်းနှစ်ဖက်ကိုလည်းပဲစမ်းကြည့်စမ်းပါဦးလက်မောင်းနေလက်ဖွားတွေကလည်းပဲတန်တန်ဆွမ်းဆွမ်းကြည့်ဖြစ်နေတဲ့ယထာတိယဘာတိတင်းစသူနောဟိမေမေငါဤဘာတိတင်းစပြောတဲ့စကားကိုလည်းပဲသူနောဟိနားထောင်ကြည့်စမ်းပါဦးလောအခုသင်ကိုငါလာပြီးတော့စကားပြောနေတယ်လေ ငါစကားနားထောင်စမ်းပါဦးဒါကိုထောက်ထားလို့ရှိရင်သုဏတာငါစကားလည်းပြောတတ်တယ်လက်တွေလည်းပဲတန်ဆွမ်းနေတာလည်းပဲအကောင်းကြီးပဲမန်စေတောနိခဏံဝဲနေမှာငါဘဝနေတော်ရတိုင်းစေခဏိတံနိခဏိယာတိစေနိခဏံနိခဏိယာတိတွင်တူပြီးတော့မြုပ်ခဲ့မယ်ဆိုလို့ရှိရင်သာရတိယထာတိ တော်သင်သည်အတ္တမမသူတော်တို့ရဲ့တရားကိုကြည်ရာကျင့်သုံးရန်ရောက်တော့မှာပေါ့ဣတိဤသို့လေမဟာသတ္တောဖျားလောက်တော်ကြီးသည်အဝေါ်စာကောင်းစွာမှန်သွေပြောကြတော်မူခဲ့ပါဘေးတည်း
Eri lo piora breda ye di ma tu nada ye tade nau leji. Piosa ka na chau ma o. Ngaku te che lau leji ba o lo sore ka jara. Tu nada ye tade nda nwe nyi ga e biro nau leji lai da. A beka boku bali. Song ni yang dwe ne tu de le. Wong wong wawa ne te de lai de boku bedu miya re lo bedu miya bali. Mama miro bre dai tu mien thare de mi ya men da ga ason a awo asa ma shi bu a kong long chut bi do tu a thau thau bi do bre dai ye tip be ma chait tha da e ko mien ya da ga a ta le ga shwe lo wen bi do tait cho ni na wa dan sa re shin myan mi ro tha de di lo pogo di lo so di lo so lai de kha ja do tonanda yatha de myet lon pyu twa de an o twa de paridat ye ai do ji me mya de ma bdu ba le de devata nu ti ganda bo adutat do purindaro ko wa don katta wa bodo gathan sa ni mu dhammayam devata nu ti ganda bo adutat ko purindaro Kawadong dada kata wabodo kata zani mu damayang. Donenin dewa dan nadi adinu adinu pshitalo. Kanda vo kanda pa nadi adinu pshitalo. Adu todo maho burindaro. Alu ugo shi uza puza pelu dada da da kota jamin suram yala. Donenin kawabedu bale. Kata wabedu ilewe podo da bale. Kadham be bom be bam be ni lam ye, mayang ngaro di dan di ko sa ni bu di nai ba ani, tu rana ye ta di ngam be lai da pre da ye, alo to ji miya mere ma, to ji miya mere di ni ngana ban na la da ja me sura miya la, bo ma zona ye kwe zona a ngan da zona sura ri la, di ni ga be du ye ta le re te ngong ngaro ka pe lu am yu ono shi re sura go di ya ba ma le byo sa ma lo so lai de ka ja ro pre da ye eri ma de mi ya men da ga byo re na mi de wo na gan da bo na mi te go apu re de ro ka di re nyo a han bo do yam ka tu ya ni he nye di tara di ye tha de a han ba na nga di ga Nami dewa nadale maho babu naganda bokanda bandale maho babu nami tego purei dado alugo shi uzwa pelu dade daja men sura lebe maho babu doni ni yang majenta dogo kadu yatwende mamyo biro ni henye di takhe men so biro tu nire Do yang to ngadi ngadi re nya ngadi shi me yeng ji ye bo do ta do ba be tu na na ye de men do re ma khu la bi ro twen do ne ra ha ngadi shi me yeng ye ta go myauk bi ro ta khe me so bi ro a da tu ne ra men men myauk me so de pauk go ha nga bo kwa prita ye bya law ma byo da no ngadi me ji ye ta ro ba Nadi gana bale we maho babu aga da zo bomo zo jaga zo na lebe maho babu da jamin so ra lebe maho babu lo shimja biro. Preta ye eri ma paya lo no ga tu na ra yata dengo de ya ho do ma lo. Dada re nyo aha wam bo do yang dong da bo ba zi we di. Ada ma wam ta ra di ga yi ra ma zi don ni ga na we ni. Taradi yata deng dong deng di ya jeng shema yeng ji go tamu ba si we di mi biro kong zo ate mui wan jom yu ni de hanga di da da re nyo te te no go we ada ya pi de ka di shema yeng ji ye bo do ta do ba we ma nga go dong deng di wane do jeng mi me re ma se ke ni ka ni dan ni ka ni ya di aga yue dwe du biro miu biro ta ke me so lo shi ye Doni ni ada mama duro do yede yago kai rabiu ya yaudo mabo berita ye beya loro ngade ya horo berita ye tunana re me ame biu biro ate me wanyam biu biro nere kadi shema ye yenta sura ngabe
เออนี่တော့กาติရှင်မယင်းရဲ့ตาတော်ဖြစ်တယ်ငါကိုတော်ခြင်းမြင်မယ်တဲ့မှာမြုပ်ပြီးတော့တတ်ခဲ့မယ်ဆိုလို့ရှိရင်တင်တရားပြတ်တော်မှာဘောတဲ့ပြိတ္တာရေပါပြတ်မယ်တရားပြတ်မယ်တဲ့မသူတော်တို့ရဲ့တရားကိုမင်းကျင်တော့ရရောက်တော်မှာဘောတရားပြတ်တော်မှာဘော ยะตารุขะตาสายายะนิติติยะตะเยยะวะนะตัตตะตากังปินสียะมิตรตะโดโพหิปาปะโกติกะระอะลวนก้องเนปะริตะตระติยะถะติยะตารุขะตาอะจินติปินจิยะสายายะอะยิฐะมานิติติยะวะไทมุเลไทเนญะอัง ตายาเยยาวาเอ่มโมเลเอเนญญาอัตตารุขะตาโทมิมิมีโกยาติปินจิยะตาคันอไกอะแค่โตโกนะปินสียะมะชูยะบุหิติสัมมาละบาเวอิมิตรตาโดโพอสวยขินปุนโตโกปิมะเรลงงานทีกะปาเปโกอะลุนอะลุนเปยุมาละบาเวรอตะดี ပရိသတ်ရဲ့ဒီခါရရဲ့အတိတ်ဘယ်ကတော့အရထဲမှာရောက်ပြီးသားပါ။ဦးဇင်းတို့ပရိသတ်ပါဇတ်ထဲမှာရောက်ပြီးသားတဲ့အရိတ်နေနေအေးအခက်ချိုးချိုးတဲ့အရိတ်နေနေအခက်ချိုးချိုးဆိုတဲ့ဇာကားဟာပရိသတ်နှုတ်ထဲမှာရောက်နေပြီးသား။ဒီဇာကားဟာလည်းပဲဘယ်ကလာလဲဆိုလို့ရှိရင်ပရိသတ်ရဲ့တေမိယဇတ်တော်နာလိုက်ရတော့ပရိသတ်ရဲ့ဘယ်ဇတ်တော်ကလာတယ်လဲ เตมิยะสัตตวะลาได้สกาลงเนี่ยอยิ่เนเนอแค่ชั่วๆไม่หลบป่ะเนี่ยดิโลหุล่ะเออปริตัยเยสิงห์กันเนี่ยสิงห์กาตะเทเนี่ยสิงห์กาบ่ดิโลณีได้ญาติไอ้คํามาสิงห์กาก็หนีไปแล้วตะเทโกเปลี่ยนไปแล้วเป็ดมาได้ส่อกาได้ลุจันได้ส่อเยบะโลเปล่ามะแหละไม่มีไม่มีไอ้เนเนแค่ชั่วๆหลุดตัวได้ลูกดิโลเปล่าจะมั้ยมะหุล่ะ เอเชียเนี่ยไอ้งาหลุบ่เนาะนาวิรเจซูရှိတဲ့ပုဂ္ဂိုလ်ရဲ့เจซูခံစားတဲ့ပုဂ္ဂိုလ်ထောမြင်တော်မျိုးတို့မှာလည်းပဲเจซูခံစားတဲ့ပုဂ္ဂိုလ်တွေကနေပြီးတော့เจซูရှိတဲ့ပုဂ္ဂိုလ်တွေကိုပြင်မာတယ်စော်ကားတယ်လောက်ကြတယ်ဆိုရင်လည်းပဲပြိတ္တရဲ့ဘယ်လိုပြောမယ်အေးအရေးနေနေအခက်ချိုးချိုးလို့ပြောကြမယ်တဲ့เนาะ အဲ့တော့မိဘနဲ့သာသမီဆရာနဲ့တပည့်တမ်းမြေအုပ်ချုပ်မင်းလို့တဲ့ပုဂ္ဂိုလ်များနဲ့လူရန်ကားပေါ့အဲ့ဒီကနေရာမှာလည်းပဲဆရာသမားရဲ့ဂျေဆုတွေကိုတပည့်တွေကပုံကံနဲ့တော်လန်နဲ့လောက်ကြတယ်ဆိုလို့ရှိရင်လည်းပဲပြိတ္တရဲ့ဒီတိုင်းပဲမဟုတ်လားမိဘနှမရဲ့ဂျေဆုတရားတွေကိုမေ့ပြီးတက္ကလာမိဘဆေဆင်းအောင်လုပ်တဲ့သာသမီတွေကိုလည်းပဲဘယ်လိုပြောမလဲ เอ้ยอยิ่เนเนแค่ชูๆโหลเว้ยပြောတယ်မယ်เนาะဒီမှာဘုရားလောင်းတော်ကတော့ဥပမာလေးနဲ့ပြောတယ်ပေါ့ဒီတော့သက်ရှိပုဂ္ဂိုလ်ရဲ့ဂျေဆုတရားကိုမဆိုထားနဲ့တဲ့နေဘူးဘူးမိုးရွာရွာခရီးသွားတဲ့အခါမှာအမတန်ပူလုံးလို့အရေးအဝါသာကောင်းတဲ့သစ်ပေညစ်တမင်အောက်ကိုဝင်ပြီးတော့ခလုံးလိုက်တယ်ယင်ကိုအေးသွားတာပဲတပည့်အောက်ရောက်တဲ့အခါကျတော့เนาะ မျက်စီကိုအေးသွားတာပဲအမတန်မိုးရီတီးထန်စွာရွာသွန်းနေတဲ့အတွက်ကြောင့်ရှစ်ဆက်ပြီးခရီးမသွားနိုင်လို့မတော်လို့တဲ့တနေရာမှာဝင်ပြီးတော့ခိုးမိခိုးနေလိုက်ရတယ်ဆိုရင်လည်းပဲပရိသတ်ရေမလုံးချုံဘူးလားအဲ့ဒီလိုအပူဓာအကိုလည်းပဲကာကွယ်ပေးတဲ့အေးတံကိုလည်းပဲကာကွယ်ပေးတယ်တဲ့ အဲ့ဒီရာသီဥတို့ရဲ့အဌာနေကိုကာကွယ်ပေးတဲ့ထိုသစ်ပင်အောက်မှာနားနေရင်းနဲ့လေအဲ့ဒီကသစ်ပင်ကိုဂိုင်းချိုးမယ်ဂိုင်းနေကိုဒါနဲ့ခုတ်မယ်ဆိုရင်ပရိသတ်ရဲ့အဲ့ဒီဘုဂိုတော်ပါမလားတော်ပါဘူးပရိသတ်ရဲ့အရေးနေနေခက်ချိုးချိုးလှုပ်သွားသည့်အတွက်ဒါကြောင့်ထိုပုဂ္ဂိုလ်သည်မိတ်ဆွေကိုစော်ကားတာတဲ့ပရိသတ်ရဲ့ပါကိုစော်ကားတာ เอยะกุแล้วแม้ตุนันดายะถาเตยะอะยิ่เนเนอะแคชูชูไม่หลบบาเนมิสวยโกปิมาดาเจซูชื่อเดปกโกเรโกปิมายะอโลเตยามายุ่มมาเดลงงานผิดเดอะตั่วจาวโอเอริโลไม่หลบบาเนไม่หลบเปาะบาเนตุนันดะเยยะถารุโกตัตถะราสายะถาตากะตัตถะอะหัง
Yadha sayubhago podo ewan dhwamati dharati Adhaman dharati kayira manseto nikhana wadhe Dharati yadhade Yadharo gati penji gedo Tadharaja shimbayanga dure Yadhada gati penye adhikanya kedene dada aham Ngane dure Saya yubago, saya yubago, podo yada. Yeko re, yauja ne, ewan tua madi darani yada de ne, dendure. Prenda ye, ubama ubumi ya liri ne, tamire. Debenji ne, gadi mendi ya ji ne, dure re, prenda ye, debenji ne, bane dure. Eh, debenji ne, gami ubi gadi mendi ya ji ne, dure de. Debenji ne, bane dure, so yang gadi mendi ne, dure re. เดบิยะอไกงอคัตตุยเนกะเตมิยะเมตตาเนตุเรเตเตเมยะอไกงกะกะปะตุเนตุราโรเตมิยะอไกงกะกะเอยโกเนเรยอกจาเนกะยะถาเดนเนตุเรอเยโกเนเรยอกจากะบาเนตุเอยะถาเดนเนตุเรเรเอริโรอุจุนะปะริณทายะดีเนยามากาติเมญญิยะอเยมาโคลงปิรอสาวะเนยะเปลี่ยนแลปิรอเนเร ตุนันดายะถาเดนิโหตอะยิกขุนิเรปกโกกะกาติเมนิโหตติปิญจีเยอไกอะเขตุเนตุเรตาโรโกตัปปิโรเมียลุจันละเยอะยิกเนเนกะชูชูผิดตวะไลเมเตเนาะเอติโลฮอไลตอตุนันดายะถาเรเมลุงลิไม่ปิรอสินซาอะยิกนี่นี่เขตชูชูกาติเมญีกะติปิญจี ตารอเลเตมิยะเมนตากะอไกอะเขะงากะอะยิกขุเรปกโกตอเรตองเนมาตัพพะปิโนตวินเนมาเมยุทาเมซอยินเนาะเพียงงาดิอะยิกนี่นี่อะเขะชูชูเจซุกะเนปกโกผิดดอเมตุนันดายะถาเรตะคะเรไงจะตวะปะริตัยเนาะดีเนียมาปะริตัยตุรอกองโลกะอะทะกะราชายิเตกะมิตรตะ ခင်မုန်းကြီးဆယ်ပါးကိုပြောတယ်เนาะခင်မုန်းကြီးဆယ်ပါးကိုပြောတယ်အဲ့တော့ခင်မုန်းကြီးဆယ်ပါးကဦးဇင်းတို့ပရိသတ်ရဲ့အရာထဲမှာလေမယားနှစ်ယောက်ပြောကြတဲ့အခါကျတော့နင့်ခင်မုန်းကဘယ်သွားတယ်လဲဆိုရင်ယောက်ျားကိုလည်းပဲပရိသတ်ရဲ့ခင်မုန်းလို့ခေါ်တာလीဟုတ်တယ်မဟုတ်လားတခါယောက်ျားနေပြီးတော့လည်းပဲကိုယ့်ရဲ့ဇနီးကိုလည်းပဲခင်မုန်းပါလို့ဒီလိုပြောကြအဲ့တော့ခင်မုန်းဆိုတာကရှေးစက
Jesus shi de pogo lo dilo adibe ya de khemon so da Jesus shi de pogo lo dilo adibe ya de Jesus shi de pogo sane ya Jesus shi de pogo ga yaokja yaokja ye a paw ma Jesus shi de pogo pyo de a kha ja do sane a pya mya alan lan Jesus shi ne ja da no era go khemon khembo ma lo dilo pyo ja da Era yoyo kemon biora breda ye, koza ga mahada biro kemon yi sewa go bioma, no, towa yoyo kembo kembo ma, daga mahada le de kaja do pu ji do rabo, no breda, jesu a ji zong bogo seya de, bodo bese ga boda za arha e ga dawa ga. Mada bidu garu dada dayaga dhamma dedaga. Reda ye lechang lele chota la. Jesu aji song bogo seyango piyomalo. Namade bauda miyazwa bhaya. Namade ga? Namane ga bese ga bauda. Namane ga? Nabadonga yahada, nabadonga, nabalega ega dawaga naba, nabalega, nabangaga ame, nabangaga, nabachauga ape, nabachauga, nabakonga mimide jiye yode dade bogo, nabakonga. Namba shika asariya re pinyatin be do mure seyare. Namba shika?
นะบังโกกะตายะกะตะโสตะโกโตสาสิยะเปบุเรปะโกวะเสยะเปบุเรปะโกโลขอเรเจซุศีเรปะโกบาเรไดกะโซราลีนะบะตะเสกะธัมมะกะติกาเรนะบะตะเสกะมะตะมะพะยาลุนะเวมะตะตะวะริโกกองโจยะโกยะอันตวะเตยะฮ้อเปรอมูจาเรเสียรอบะยาริโหโซนะมะเรตะอะลอง เป็นยาวเลยเสียยาวเอ้อขินบุญจีเสบาเด้อเปียเนาะเอริกาเสียยาวแล้วก็ปริตัยตะบะบะก็เปิ้มมามิโลชื่อเย็นขินบุญจีเสบาก็เปิ้มมามิบีเด้อดีโลน้าแลทายะเนาะเดี๋ยวปริตัยเยฮอริกาอะเตมามิบิโรเนนิสายาปู่ก็ก็เปียวบาสโลเยอะอภิเนอะเมมณีสัพพุลาอภิเนอะเมก็เปิ้มมาเยขินบุญจีก็เปิ้มมายาหยอดเด้อ เด้ปริตัยหรอล่ะอภิโกเสยเสยเอาลุ้ยยินบาโกเสยเสยเอาลุ้ยตะแลเขมุญญีเสบาโกเสยเสยเอาลุ้ยไล่ตาနောက်တစ်ခုနေသတ္တပြောမယ်ဆိုရင်ပညာသင်ပြီးတဲ့ဆရာเนาะယဟန်ဆရာလို့ဆရာတွေပေါ့အဲ့ဒီလိုပညာသင်ပြီးတဲ့ပုဂ္ဂိုလ်တွေကိုเสยเสยเอาลุ้ยရင်လည်းပဲเขมุญญีကိုပြမရာရောက်တယ်ပริตัย ตริฐาสิยะเนาะนอกจากก็นิสสะสงก็ပြောอะไรมั้ยဆိုလို့ရှိရင်เจซูရှိဘူးတဲ့ပုဂ္ဂိုလ်တဲ့ตุรบะเองก็ธรรมงค์ลีတလုတ်လောက်ษาဘူးရဲ့အဲ့ဒါအတင်းမပြောရဘူးတဲ့ပြိဿနော်အတင်းမပြောရဘူးတဲ့ตุรบะเองก็ธรรมงค์ลีတလုတ်လောက်ษาဘူးလို့ရှိရင်အဲ့ဒါเจซูရှင်ပြစ်သွားပြီတဲ့ตุรบะเองมาတဲ့ရေလေးတမုတ်လောက်ဝင်ပြီးတော့တော့ဘူးတဲ့ဆိုလို့ရှိရင်အဲ့ဒီအင်ကိုအပြစ်မပြောရဘူးအတင်းမပ
ยีเล่ตะมอลาตอผู้เรซอลุเสยเอรี่เกงก็อติ้นเปียวเรอะเป็ดเปียวเรซอยเปริตัยบากูเปียนมาดายอกตะเลเอ้เคมอญีเสบากูเปียนมายายอกบีเด้เปียนาบีรองกองจูยาผู้ยันเตยาดอริก็ฮอรอมูจาเด้เตยาฮอเสียตะมาเมียโหเล่เป้ อภิเปียวอติญเปียวโลชิยบากูเปมายายอกตะเลเอ้มิมิโกเตยาฮอบีรอตนเตญปยัสสะซ้อมมาเปิเดเสียรอริโกอภิเปียวเย็นแล้วเบเขมงีเสบากูเปมายายอกตวาบีเตปริตัยดาจอกเอริกะอนิสัตซ้อมฤโกโหเจนอปริตัยตริทาบีรอช่องจะเนาะ พญาเยเปสิกะพุทธะเยยะหันตะเยเอกตาวะกะนัปปะเยอเมเยอภิเยมิมิโรเยสิญโญเรมาရှိတဲ့ယောသေးထိုက်တဲ့ပုဂ္ဂိုလ်တွေယေပညာသင်ပေးတဲ့ဆရာသမားတွေယေကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေယေကောင်းကျိုးရဖို့အတွက်တရားဟောပြပေးတော်မူကြတဲ့တရားဟောဆရာတွေယေ အဲ့ဒီကပုဂ္ဂိုလ်ဆယ်ပါးကိုပရိသတ်ရဲ့အယိတ်နေနေအခက်ချိုးချိုးမလောက်ရဘူးတဲ့နော်မေတ္တာတော်ဘောဟိပါပကောမေတ္တာတော်ဘောမိတ်ဆွေတွေတို့ကိုပြင်မာတဲ့ပုဂ္ဂိုလ်တို့သည်လောကသမိုင်းလောကတဲ့မှာပါပကောအလွတ်အလွတ်ရုပ်မာတဲ့ပုဂ္ဂိုလ်တွေပဲလို့ဣတိသောလေမာသာတော်ဘုရားအလောင်းတော်ကြီးသည် အဝတိကောင်းစွာမဲ့သွေဆုံးမတော်မူခဲ့ပါဘေးတည်းကဲပရိသတ်ရဲ့ဒီနာတဲ့ဒီပဒီဒီနာတဲ့နာကြအောင်ဇောပြနော်ဣရိဓမ္မနေသင်နေနာယန္တံဒီကနာမယဒီနာသဘေသုခာယနောဇနာဣဒ္ဓသမေကိနော မေမြာတေတကဘုဘောကောသောသမောကျွန်တော်တို့သည်ဒီဟောတာနေနာရကိုဟောကြားခဲ့ပြီးတော့ပါဠိတော်အစဉ်တကားအစဉ်ဖြင့်ဓမ္မံဒေမိယသတ္တကောဒေသင်ဒေနာသိကြပါစေကျင့်သုံးနိုင်ကြပါစေဆိုတဲ့တကယ်စေရနာမေတ္တာဖြင့်ဟောပေးရသည်အတွက်ကြောင့်ယမမောကြံကျင့်တရားဟောလို့ရရှိသောဓမ္မဒါနဘာဝနာမောညာပုံညာကရိယာကိုသူတို့ကအဓိကတန်ကောင်းစွာမသိရလိုက်ပါပေပြီ
ดอมะหิเบเตยาเจกะเสกังวัญญะกองตอตินทรอเจนเตยานะปริตะปองตรอกองโดมาเลเวยะมังปุญญังอัจจินเตยานาโลยาสิอะตอธรรมทาวนาภาวนามะยะปุญญังกะริยาโกโตทุกข์อธิกะตังกองสวามะเตยะไลปาเวปิเตนาโทโตยะจาโตธรรมทานะธรรมทาวนาภาวนามะยะปุญญังกะริยาโกโตทุจัง ตาเวสนาตินทรเจนเตยานปริตะอปองโตเนตะกวานัลลุปิมาปองมะสวาโตติเอฏฐะตะเมงกีโนอะโลชีอะตองตะอะตออิฏฐะอะตวยตวยเจตติเมงคลาอะพยาพยาโตเนปี้สงจะกงติภิยเวตุกายันโตยะเนมาสะเนิบังยะติบวะไตอองเสยสวนลันฤ Jangan-jangan mama cang-cang tak tak si domu jawab si gong tadi.